လေသာဆိုတဲ့စကားလုံးကပါဠိစကားလုံးကိုမြန်မာလိုအဓိပ္ပာယ်ပြန်ဆိုရင်ပူပန်စေတတ်တယ်နှိပ်စက်တတ်တယ်လို့အဓိပ္ပာယ်ရတယ်။ဒါဖိုင်းတို့ငငယ်ပြည်မှာစပြီးတော့သင်္ကန်းစပါအဓိပ္ပာယ်ဖွင့်ဆိုချက်တွေလေ့လာကြတဲ့အခါမှတ်သားစရာမှတ်ထားမိတာလေးစာကြောင်းလေးတစ်ချောင်းပေါ့အဲ့ဒါကိုဆိုကြည့်ပူပန်စေတတ်နှိပ်စက်တတ်ขอมัคกิเลสาปูปันสีตะนิสสตะขอมัคกิเลสาเลสาสระติปูปันสีตะเตตบอนิสสตะเตตบอชื่อเด้ปูปันสีตะเตสระงะอุสิทธิ์แท้มามะอี้จันมะงิ้งจันแม่เนี่ยปูลองเนี่ยปูลองไปတော့ပင်ပန်းနေရတယ်အဲ့ဒီปูลองပင်ပန်းရတဲ့အကြောင်းတရားကိုကြည့်ရင်ဘာကြောက်လဲလို့အကြောင်းရှာကြည့်ရင်ဘာတို့ကြောက်အဲ့ဒါကြောင့်ကိလေသာကိုအပူမီးနဲ့တူတယ်လို့လည်းဥပမာပေးတယ်ကိလေသာပူမီးကဲပဂရိမီးသည်ปูลองတဲ့သဘောရှိတယ်လို့ปูတဲ့သဘောလည်းရှိတယ်လောင်တဲ့သဘောလည်းရှိတယ်ကိလေသာလည်းဒီတိုင်းပဲပူလဲပူတယ်လောင်လဲလောင်တယ်နောက်အဓိပ္ပာယ်တစ်ခုကနှိပ်စက်တတ်တယ်ဘာလို့တတ်ဝိညာဉ်တ attva တွေကိုပူလောင်ပင်ပန်းဆင်းရဲ့အောင်ကိုယ်လည်းမချမ်းသာစိတ်လည်းမချမ်းသာဖြစ်အောင်ဘသူကနှိပ်စက်အဲခုဒုက္ခရောက်လိုက်တာစိတ်ပင်ပန်းလိုက်တာစိတ်ထဲမှာပျော်စရာမရှိဘူးမြေတန်းကိုပင်ပန်းဆင်းရဲနေရပါလေဆိုတာတကယ်ရှာကြည့်လိုက်လို့ရှိရင်ဘသူနှိပ်စက်နေလဲလို့ကြည့်ကိလေသာဘသူကနှိပ်စက်ကဲအဲ့တော့တလောက်တောင်မှပူနေပူလောင်စေတယ်နှိပ်လဲနှိပ်စက်တတ်တယ်ဆိုတော့ကိလေသာနဲ့ဘုရင်တို့ပရိသတ်ကအတူနေရမှာလားဝဝေးနေရဒီဖြစ်နိုင်လို့ရှိရင်အနာကပ်အခံနဲ့ပေါ့တော့ကိုပေါင်းဝကျင်မှာလူတယောက်ကကိုသိပ်ပြီးတော့နှိပ်စက်နေတယ်သိပ်ပြီးတော့ပူလောင်အောင်လုပ်တယ်ဆိုရင်သူ ਨੇ အတူနေမလားဝေးနေမပေါင်းတော့ပေါင်းမလားကဲသူပေါင်းရင်သူကဘာလုပ်မှာနှိပ်စက်သူပေါင်းရင်သူကပူလောင်အောင်လုပ်မှာစိတ်မချမ်းသာအောင်စိတ်ဆင်းရဲအောင်စိတ်ဒုက္ခဖြစ်အောင်လုပ်မှာပဲဆိုလို့ရှိရင်မပေါင်းတော့အဲ့ဒီလိုပဲကိလေသာကလည်းပဲဘုရင်တို့ပြိတ္တပေါင်းရမှာလားပေးရမှာပေးရမှာကိလေသာတော့ရှိပြီးသားလို့ပြောရမှာတော့ခုမှသာဘုန်းကြီးတော်ဘုရားခေါ်တဲ့တရားဓမ္မတွေနာယူမှတ်သားသိရှိလာတဲ့အခါမှာသဘောပေါက်လာတဲ့အခါမှာအော်ကိလေသာဒီမပေါင်းတင်တာပဲလို့သိသွားတယ်ဘလုံးကသိတော့ဆိုခုမှသိအရင်တော့ကဘလို့နေခဲ့ပေါင်းခဲ့တယ်လို့ပြောရမှာရဲ့ဘလို့နေခဲ့အတန်တရားတစ်ချက်လုံးမှမပါဘူးလားတန်ရတခြားလုံးမှာမကွာတတ်ကြဘွားတိုင်းဘွားတိုင်းမှာကိုယ်နဲ့အတူပေါင်းသိပြီးတော့ကိုယ်ဖော်လုပ်ပြီးတော့နေခဲ့တာကိလေသာတော့သူ့နဲ့ပဲဖော်ပြုတ်ခဲ့တယ်သူ့နဲ့နေခဲ့တယ်ဒါပေမဲ့ तू ဒုက္ခပီးတယ် तू နှိပ်စက်တယ်လို့ဘိညာပရိသတ်တွေသိလားသိပါဘူးခင်ဗျာဒုက္ခပီးနေတယ်နှိပ်စက်နေတယ်လို့ထင်ရောထင်လားသိပါဘူးခင်ဗျာအခုအမြင်မှန်ရအောင်ခင်ဗျာဟောပြသူ့နဲ့မပေါင်းနေ तू ကဒုက္ခပီးတယ်သူကနှိပ်စက်တယ်လို့သိသွားလို့ရှိရင်ဘုန်းတော်ပြိသက်တွေခုတတ်နိုင်သမျှဝေးအောင်နေရမယ်ဘယ်လိုနေရမှာပြည့်ဖြစ်နိုင်လို့ရှိရင်သူနဲ့ကိုဆက်ဆက်ကိုမလုပ်တော့ဘဲနဲ့ပြီးသက်ကိုဖြတ်တောက်ပြရမယ်ပယ်ဖြောက်ပြရမယ်ပေါ့နော်ကိလေသာပယ်ခွာနိုင်သွားတဲ့သူတွေကအင်းငိမ့်ချမ်းသာခြင်းမရဘူးလားဘုရားရဟန္တာရှင်မြတ်တိအင်းငိမ့်နဲ့ချမ်းသာတယ်ဆိုတာဘာကင်းလို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးတော့ကိလေသာကင်းအဲ့ဒါကြောင့်မလို့ဘုရားရှင်ကိုရောင်မြတ်ကြီးဖူးမြော်လိုက်တိုင်းမှာဘုရင်တို့အေးချမ်းမှုငြိမ်းချမ်းမှုတွေမရဘူးလားသူကိုယ်တိုင်လည်းအင်းငိမ့်နေတယ်သူဖူးမြော်ရတဲ့သူမြင်တွေ့ရတဲ့သူတွေလည်းအင်းငိမ့်ချမ်းသာတယ်ဒါကိုအတူယူပြီးတော့ကိုယ်ကလည်းဘာပေးရမှာကိလေသာကိုပေဖို့ဒီတော့ကိလေသာသည်ဘယ်နေရာကနေပြီးတော့ဘုန်းကြီးတို့ပြိတ္တကို
ပုကတ်ဝင်ရောက်တလေဆိုတာလေးကြည့်ပေါ့ဒါကိုကြည့်ရလူတယောက်မှာတတ္တဝါတဦးတယောက်မှာမျက်စိနာနှာခေါင်းလျာကိုယ်စိတ်ဘယ်နှမျိုးကဲဒါလူတိုင်းလူတိုင်းတတ္တဝါတိုင်းမှာခန္ဓာကိုယ်ဖွဲ့စည်းပုံရကြည့်လို့ရှိရင်မျက်စိရှိတယ်နားရှိတယ်နှာခေါင်းရှိတယ်ရှားရှိတယ်ကိုယ်ရှိတယ်စိတ်ရှိတယ်အဲ့ဒီကိလေသာတွေမျက်စိကလည်းပဲဝင်တတ်တယ်လို့သိရမျက်စိကနေမြင်လိုက်တဲ့အချိန်ကမှလည်းကိလေသာဝင်လာတယ်။နောက်ကိလေသာဖြစ်လာတယ်။အဲဒီလိုမျက်စိကမြင်လိုက်တဲ့အချိန်ကဖြစ်လာတဲ့ကိလေသာကိုဘိသောပရိသတ်ကလက်ခံထားမှလားပေဖြောက်။ပေဖြောက်။ခုတရားအားထုတ်တရားကျင့်တရားလုပ်လုပ်တယ်ဆိုတာဒီသဘောပဲ။နောက်အမြဲတမ်းတတိထားပြီးတော့ကိလေသာမဖြစ်အောင်ရှုစိတ်ဖြစ်အောင်အရှုကံအာယုံကိုတတိကပ်ပြီးတော့ရှုမှတ်နေတယ်ဆိုတာကိလေသာဝင်ခွင့်မပေးတာဟုတ်ပြီလားမရှုနေပါဝင်လားကဲမရှုတဲ့အချိန်မှာကိလေသာဖြစ်မှာရှုတဲ့အချိန်မှာကိလေသာဖြစ်ခွင့်မရဝင်ခွင့်မရဆိုမြင်လို့ဖြစ်လားကိလေသာမြင်ရာဖြောက်ရမည်မြင်လို့ဖြစ်လားမြင်လို့ဖြစ်လားကိလေသာမြင်ရာဖြောက်ရမည်မြင်လို့ဖြစ်လားတဲ့ကိလေသာကြည်လိုက်မည်လို့မြင်လိုက်လို့ဖြစ်လားတဲ့ကိလေသာကိုမြင်တဲ့နေရာမှာချင်းရပ်တန့်နိုင်အောင်ပေဖြောက်နိုင်အောင်ကြိုးစားပါဒါကိုအလုပ်ကိလေသာလက်ချောင်းနေမှာပဲ။ဘယ်လိုမရည်လို့အပေါက်ရှိရင်ဝင်နိုင်တဲ့သဘောစီလို့အပေါက်ရှိရင်ဝင်နိုင်တဲ့သဘောပဲ။ပေါက်ရှာပြီးတော့ဝင်တယ်။အဲ့ဒီလိုပဲကိလေသာကလည်းပဲကို့ဝင်ပေါက်ကိုဝင်ဖို့သူကအမြဲကြိုးစားမှာ။ဘယ်လိုမှဝင်ပေါက်၆ပေါက်လို့ခုနမျက်စိနားနှာခေါင်းလျှာကိုယ်စိတ်ကိုပြောလိုက်ကိလေသာတွေဝင်နိုင်တဲ့နေရာဝင်ပေါက်ဖြစ်နိုင်တဲ့နေရာဘယ်နှခုအဲအဲ့ဒါကိုလုံးကျုံအောင်ဆောက်ရှောက်ထိမ့်သိမ်းရကြည်လိုက်တဲ့အချိန်မြင်လိုက်တဲ့အချိန်ကမှကိလေသာဖြစ်လာမယ်နော်ဖြစ်လာတဲ့ကိလေသာကိုမြင်တဲ့နေရာမှာတင်ပယ်ဖြောက်နိုင်အောင်ကြိုးစားပါကိလေသာဆိုတာအလွယ်ပြောလို့ရှိရင်တော့လောဘသောတာမောဟလို့ပြောလိုက်ရင်အလုံးပို့ပြီးတော့သဘောပေါက်သွားတယ်။လောဘတည်းလဲကိလေသာဒေါသတည်းလဲမောဟလဲမြင်လိုက်တဲ့ချိန်ခါမှာဘုန်းကြီးတို့လောဘမဖြစ်တတ်ဘူးလား။သဘောကျစားနှစ်သက်စရာကိုကြိုက်တာလေးမြင်လိုက်တဲ့ခါမှာအော်သဘောကျလိုက်တာနှစ်သက်လိုက်တာကြည့်လို့ကောင်းလိုက်တာမြင်လို့ကောင်းလိုက်တာဆိုလို့ရှိရင်မျက်လုံးမျက်စိပေါက်ကနေပြီးတော့လောဘကိလေသာဝင်လာတယ်။အဲ့မှာကိလေသာဖြစ်သွားပြီ။အဲ့ဒီကိလေသာဒီဒီတိုင်းနေမှလားကိုဒုက္ခပေးပူလောင်အောင်လုပ်တော့နှိမ့်ဆက်တော့သူ့သဘောကျနှစ်သက်တာနဲ့တင်မရက်သွားပဲနဲ့ကိလေသာရဲ့သဘာဝအတိုင်းပူပန်အောင်ပြုတ်မယ်နှိမ့်ဆက်မယ်ဆိုတဲ့အခါကျတော့ဘုန်းကြီးတို့ကအဲ့ဒီနေရာမှာသူ့ပူပန်အောင်ပြုတ်ခွင့်မရအောင်နှိမ့်ဆက်ခွင့်မရအောင်တတိထားပြီးတော့ပေဖြောက်မိမုံမိပွားလေးเนาะပေဖြောက်လို့ရှိရင်မိမုံမိပွားနေပြီးတော့မိတောက်မိလျံကြီးဖြစ်လာတယ်မိလောင်တော့မယ်ဆိုတဲ့အခါဘယ်အစလောက်အမုံမွားလေးရမိစလေးရပဲစလောက်အဲ့ဒီမိစလေးကိုအဲ့ဒီချိန်မှာအချိန်မီငိမ့်တတ်နိုင်ရင်မိတော့မိလျံကြီးဖြစ်သေးလားမဖြစ်တော့မယ်တော့ကြည်လိုက်တဲ့အခါမြင်လိုက်တဲ့အခါဘယ်လိုမျက်စိရဲ့သဘောကကိုရှိတဲ့တဲ့ရောက်လာတဲ့ရာဝတ္ထုမှန်သမျှမြင်ပါပြီမကြည့်ဘဲနဲ့လည်းဘုန်းကြီးတို့ယောဂီတွေနေနိုင်လားကြည့်ပါဘယ်တော့ကြည်လိုက်မြင်လိုက်တဲ့အချိန်ခါမှလောဘဖြစ်သွားတယ်ဆိုရင်သိလိုက်တော့
กิเลสตาโลภะขึ้นตัวเองป่ะไอ้ตบอไม่จำไม่เน็ดแต่ผู้ไม่เห็นญินผู้ไม่ตื้อญินผู้見ไล่ย่าละสิทธิ์ใจไม่จำผู้อโลไม่จำผู้ไม่เน็ดแต่ผู้ไม่จินน่ะผู้ဆိုလို့ရှိရင်ဒေါသกิเลสตาไอ้ဒေါသอะไรกิเลสตาโลภะอะไรလူကျင်တာလဲကိလေသာမကျင်တတ်တာလဲကိလေသာလောဘကိလေသာဒေါသကိလေသာတွေဒီမှာဖြစ်လာပြီဆိုတာကိုဘုန်းကြီးတို့ကဘယ်အချိန်နေမျိုးမှသိနိုင်တယ်လေဆိုလို့ရှိရင်အမြဲမပြတ်ကိုသတိထားမှသိတယ်သတိထားသူမှသိတယ်နော်ကဲဒီမျက်လုံးမျက်စိတွေဘုန်းကြီးတို့မွေးတဲ့ကပါလာတယ်ကဲခုချိန်ထိအသုံးပြုနေတာနှစ်ပေါင်းများစွာဒီမျက်လုံးမျက်စိရနေပြီးတော့ကိလေသာတွေဖြစ်ထာလည်းပဲအကျဉ်းပေါင်းများစွာမဖြစ်ဘူးလားဖြစ်မှန်းတိတဲ့ချိန်နဲ့မတိတဲ့အချိန်ဘယ်ဟာများတိတဲ့ချိန်နဲ့မတိတဲ့ချိန်ဘယ်ဟာများအေးမတိလိုက်မတိပါသာဒီလိုပဲနော်ဖြစ်နေကြတာလူကျင်နေနှစ်သက်တဲ့သဘောကြမလို့ကျင်ဘူးမနစ်သက်ဘူးသဘောမကျဘူးမကြိုက်ဘူးမကျင်တတ်ဘူးဖြစ်နေတာကဲအဲ့ဒီအခါမျိုးမှာအခုတရားကျင့်တဲ့သူကဒီလိုဖြာသီးဖြာသာမသိလိုက်မသိပါသာနေလို့မရတော့သိအောင်ကိုတတိထားသိအောင်မလုပ်ရမှာကြည်လိုက်တဲ့အချိန်ကမှမြင်လိုက်ရတဲ့အရာနော်မျက်စိနဲ့မြင်လိုက်တဲ့အရာတွေလောဘဖြစ်မယ်သောတာဖြစ်မယ်တက်ရှိသမဲ့ပဲရပဲဖြစ်ဖြစ်ပေါ့သဘောကြရင်ဘာဖြစ်လောဘသဘောမကြရင်ဒေါသဘာရညာရမဟုတ်ပါဘူးကြည်ုံလေးပဲကြည်လိုက်တာဆိုလို့ရှိရင်လည်းလွတ်ပြီမထင်တဲ့အဲ့ဒီအချိန်ခါမှာဖြစ်တာမောဟကိလေသာကဲကိလေသာကင်းအောင်နေဖို့လွယ်လားဘုန်းကြီးတို့ကကိလေသာဖြစ်စရာကြားထဲမှာမနေဘူးလားကိုယ်ကိုယ်တိုင်ရဲ့ကိလေသာနဲ့ပြောနေဘာနဲ့ပြောတသက်လုံးဘာနဲ့ပြောတသံတရားလုံးဘာနဲ့ပြောတော့မပြောဘူးမထင်နဲ့တော့မပြောဘူးမထင်နဲ့ဘာနဲ့ပြောခဲ့လဲလို့ကြည့်ဒီချိန်ထိဘဝများစွာတန်တရားရှည်လျားခဲ့တယ်ဆိုတဲ့ကောကဘာနဲ့ပြောခဲ့တာကိုယ်ကောင်းကျိုးပေးမှနဲ့ပြောတာလားဒုက္ခပေးမှနဲ့ပြောကိလေသာနဲ့ပြောတဲ့အတွက်ကြောင့်ကောင်းကျိုးရလားဒုက္ခရ။ဒီသူ့ပေါင်းမိတဲ့အတွက်ကြောင့်ကိုယ်ကသူကဘာလုပ်လဲ။ပူပန်အောင်လုပ်တယ်။နော်ပူပန်ရအောင်လုပ်တယ်။ဆင်းရဲအောင်လုပ်တယ်။ဒုက္ခဖြစ်အောင်နှိပ်စက်တယ်။ဒါလေဘုန်းကြီးတို့ပရိသတ်တွေမှတ်ပြီလားဆိုတော့မမှတ်သေးဘူး။လောဘဘယ်နှခါကောင်းကျိုးပေး။ကဲတစ်လုံးပြန်စဉ်းစားကြည့်ဒီကိုလောဘတွေဖြစ်ခဲ့တာတွေမရှိဘူးလား။ကောင်းကျိုးပေးတယ်ဒါလည်းလောဘမဖြစ်ဘဲနဲ့နေလားဘာမှမနေဘူးဖြစ်နေသေးတာเนาะလိုချင်ခဲ့လို့ဒုက္ခတွေရောက်ခဲ့ပြီဒါလည်းလိုချင်သေးတာတက်မဲ့ခဲ့လို့ဒုက္ခဆင်းရဲရှိခဲ့ပြီဒါလည်းအမှတ်မရှိသေးဘူးတက်မဲ့နေသေးတာခင်မင်ခဲ့တဲ့အတွက်ကြောင့်မဟုတ်လို့ကိုယ်မှာပူပန်မှုတွေများစွာကြုံခဲ့ပြီးပြီတဲ့ကိလေသာရဲ့တန်ကျက်တွေဘုန်းကြီးတို့ပြိတ္တတွေအများကြီးမရှိဘူးလားအမှတ်ရှိလားမမရှိဘူးလောဘဖြစ်သေးတာဒေါသလည်းဖြစ်သေးတာမောဟလည်းဒီတိုင်းနေသွားလို့ရှိရင်တော့မဖြစ်တော့ဘူးကိလေသာဖြစ်เสียအကြောင်းတွေကိုသတိထားဘာကြောင့်ရောက်ကိလေသာဖြစ်တယ်လဲဘလို့နေကိလေသာဖြစ်တယ်လဲဘာကြောင့်ကိလေသာဖြစ်တယ်လဲဆိုတာကိုစဉ်းကျင်ရနော်မြင်လိုက်တဲ့အချိန်ကမှမျက်စိကမြင်ရတဲ့အရာကိုသူတက်ရှိတမဲ့တွေပေါ်လိုချင်ခင်မင်းနှစ်သက်တမဲ့တဲ့ဆိုရင်လောဘကိလေသာမကျင်တတ်ဘူးလိုမကြစိတ်တိုင်းမကြဘူးဆိုရင်ဒေါသကိလေသာဘာရညာရမဟုတ်ပါဘူးသဘာဝတိုင်းကြည့်လိုက်တာပဲမြင်လိုက်တာပဲအမှတ်တမဲ့ပဲဆိုလို့ရှိရင်မောဟကိလေသာအဲ့ဒီအနေထားမျိုးကနေတရားကျင့်တဲ့သူကဘာလို့อ่ะဒီကိလေသာကိုဒီနေရာမှာတင်ရပ်တန့်သွားအောင်ပယ်ဖြောင်းနိုင်အောင်စူးစမ်းကျင့်နေရမယ်ခုရှုလိုက်မှတ်တဲ့
အထုတ်တယ်ဆိုတာဒီကိလေသာကိုပယ်နေတာယောဂီတွေဘာလုပ်နေဘာကိလေသာတွေပယ်လောဘကိလေသာဒေါသကိလေသာမြင်လိုက်လို့လိုချင်တယ်လောဘကိလေသာလိုချင်တယ်လိုချင်တယ်ဆိုတဲ့စိတ်ကစက်တိုက်စက်တိုက်ကိုဖြစ်လူကျင်စိတ်တစ်ခုဖြစ်ရင်လည်းပဲဒီစိတ်ကတုံနဲ့မပြီးမကျင်တတ်တဲ့စိတ်တစ်ခုဖြစ်ရင်လည်းဒီညမှာတင်ရက်သလားဆိုလို့ရှိရင်မရက်မကျင်တတ်ဘူးမကျင်တတ်တဲ့စိတ်တွေဆက်ကဆက်ကဖြစ်ပြန်စဉ်းစားတိုင်းပြန်တွေးတိုင်းလည်းမကျင်တတ်တဲ့စိတ်တွေဖြစ်တယ်အခုတရားကျင့်တဲ့သူကအဲ့လိုအဖြစ်မခံတော့ဖြစ်လိုက်တာနဲ့ကိုဖြစ်မှန်းသိတယ်ရည်ကြည်တာတော့တရားကျင့်သူတို့ရည်ကြည်တာဖြစ်ရင်ဖြစ်မှန်းသိလောဘဖြစ်လိုက်တယ်ဆိုရင်လောဘဖြစ်တယ်လို့သိလိုက်ပြီဒေါသဖြစ်တယ်ဆိုတာနဲ့ဒေါသဖြစ်တယ်လို့သိလိုက်တယ်သိလိုက်တယ်ဆိုတာတော်တော်ကြီးကိုဘုန်းကြီးတို့ပရိသတ်မှာသတိကောင်းနေလို့သာသိနိုင်တာသတိမကောင်းရင်သိတာအဲနေရောနေစဉ်ပဲဆိုပြီးတော့ခါတိုင်းနဲ့ဒီလိုပဲဆိုပြီးတော့နေလိုက်လို့ရှိရင်သိလားသတိထားကြည့်နေမှတော့တေချာလေးစဉ်းကျင်ပြီးတော့အယုံဆိုင်သတိပြုကြည့်နေမှာအော်ငါလောဘဖြစ်သွားပါလားငါဒေါသဖြစ်သွားပါလားလို့အဲ့ချက်မှာသိလိုက်ရင်ဘုန်းကြီးတို့ဒီလောဘစိတ်ကိုပြန်ရှုတယ်ဒေါသစိတ်ကိုပြန်ရှုတယ်အော်လောဘဖြစ်တယ်လောဘစိတ်ဒေါသဖြစ်တယ်ဒေါသစိတ်မောဟဖြစ်ရင်ကစိတ်ဆိုတော့ရုပ်တရားလားနံတရားအဲ့ဒီမှာနံလို့ရှုမှတ်လိုက်တာဒီကိုကိလေသာကိုဘုန်းကြီးတို့ကပယ်ဖြောက်လိုက်တဲ့သဘောပဲကဲသူဆက်သွားမယ်တော့မရှုမှတ်ရင်သတိမကပ်ရင်စင်ဆက်မပြတတိတန်းကြီးလောဘစိတ်တွေဆက်ကဆက်ကဆက်ကဖြစ်မဲ့နေရာမှာဘုန်းကြီးတို့ကရအောင်ကြိုးစားလိုက်ဘာလုပ်လိုက်ရှုစိတ်နဲ့ဖြတ်လိုက်ဘာနဲ့ဖြတ်ကဲရှုစိတ်နဲ့ဖြတ်လိုက်တယ်ဆိုတာနံတရားလို့သတိပြုလိုက်တယ်လောဘစိတ်သည်နံတရားဒေါသစိတ်ကလည်းမောဟစိတ်ကလည်းကဲအဲ့လိုဆိုလို့ရှိရင်မြင်လိုက်တဲ့ချိန်မှာဖြစ်တဲ့ကိလေသာသည်မြင်ရမှတင်ရပ်သွားတယ်ဘာဖြစ်သွားကဲအဲ့လိုမစင်ခြင်းမရှုမှိုင်ရပ်လာဆက်ဖြစ်နေဆက်ဖြစ်နေတယ်ရှုသူနဲ့မရှုသူတရားကျင့်သူနဲ့မကျင့်သူကွာသွားတာဒီသဘောပဲမကျင့်တဲ့သူကလောဘဖြစ်ရင်လောဘစိတ်တွေဆက်တိုက်ဆက်တိုက်မဖြစ်ဘူးလားတတိယတိုင်းစဉ်းစားတိုင်းမဖြစ်ဘူးလားတော့ဒေါသစိတ်တွေလည်းဒီတိုင်းပဲစဉ်ဆက်မပြတ်เนาะဖြစ်နေတာအခုကျင့်သူကရအောင်ပြတ်အောင်ဖြတ်ထုတ်လိုက်ရှုစိတ်နဲ့ဖြတ်လိုက်ပါစိတ်နဲ့ဖြတ်ကိနန္တရားလို့သိလိုက်နန္တရားလို့ရှုလိုက်မြင်တဲ့ခိုင်မှဖြစ်လာတဲ့ကိလေသာမြင်ရမှာတဲ့ယတ္တန်လိုက်ပြီးယတ္တန်လိုက်ဒါထက်ပိုကောင်းတာဘုန်းကြီးတို့ပရိသတ်ရဲ့ဖြစ်နိုင်လို့ရှိရင်ကိလေသာဖြစ်เสียကိုမမြင်အောင်နေနိုင်ရင်မကောင်းဘူးလားမမြင်အောင်နေဖို့ဆိုတာဒီအာယုံဒီအကြောင်းဒီကိစ္စဒါကိုအာယုံပြုလို့ရှိရင်လောဘဖြစ်မယ်ဆိုတာကိုယ်ကသိပြီးသားသိနေလို့ရှိရင်သူကြည့်တာကောင်းလားမကြည့်တာကောင်းဒေါသဖြစ်เสียဖြစ်မယ်ဆိုတာသိကြည့်တာကောင်းလားမကြည့်တာကောင်းအဲ့ဒါဘာလို့လိုက်တာရှောင်လိုက်တာဘာလို့လိုက်မရှောင်နိုင်လို့တဲ့တဲ့ကြီးတိုးမိရင်တော့ဘုန်းကြီးတို့ကဖြတ်လိုက်ရမယ်တော့ဖြစ်နိုင်ရင်တော့ဘာလို့ရမှာအဲရှောင်နိုင်တော့ကောင်းဆုံးပဲမိလောင်တတ်တယ်မိပူလောင်တယ်လို့သိလို့ရှိရင်တော့နီးတာကောင်းလားဝေးတာကောင်းဝေးတာကောင်းဝေးဝေးနေလိုက်သူတရားကျင့်သူတရားတို့သူမျက်စိမှိတ်ပြီးတော့နေလိုက်အထုလို့ရှိရင်ကျင့်လို့ရှိရင်အခုမျက်စိမှိတ်ပြီးတော့မကျင့်ဘူးလားမျက်စိမှိတ်စားလိုက်တော့မြင်စရာကနေမြင်တဲ့နေရာနေကိလေသာဝင်ခွင့်မရတော့တာသိကြတယ်ဒါပေမဲ့အမြဲတမ်းအဲ့လိုကြီးမျက်စိမှိတ်ပြီးတော့တစ်သက်လုံးနေဖို့ကြတော့မဖြစ်ပြန်မဖြစ်ပြန်တော့တော့ကိလေသာဖြစ်เสียမမြင်ရအောင်ရှောင်ရ
မြင်နိုင်လို့ဖြစ်လာပြန်ရင်လည်းပဲရှုစိတ်ဝင်ရမေးအဲ့လိုနေလို့ရှိရင်ဘုန်းကြီးတို့ပရိသတ်မှာပူလောင်မှုတွေပဲဖြစ်သွားနေသွားလိမ့်တော့တဖြည်းဖြည်းတဖြည်းဖြည်းချင်းပူလောင်စရာတွေဝေးဝေးသွားနေသွားတို့နီတူစားနာကနေတန်တွေကြားလိုက်မယ်နာကနေကြားတဲ့အတန်းနဲ့ကိုကြိုက်တဲ့အတန်းမကြိုက်တဲ့အတန်းရှိတာပဲနားထောင်ကျင်တဲ့အတန်းနားမထောင်ကျင်တဲ့အတန်းကြားကျင်တဲ့အတန်းမကြားကျင်တဲ့အတန်းမရှိဘူးလားဆိုကြားလို့ဖြစ်လားကြားလို့ဖြစ်လားကိလေသာကြားရရမည်ကြားလို့ဖြစ်လားကိလေသာကြားရရမည်ဘာနဲ့ကြားကနားရှိနေတော့ကြားမှာပဲမကြားကျင်တာလဲကြားမယ်ကြားကျင်တာလဲကြားမယ်နားတွေကိုအတန်ပေါင်းဆုံးဝင်ရောက်လာတဲ့အချိန်ခါကြားလိုက်တဲ့အချိန်ခါမှာဒီကြားတဲ့သံပေါ်မူတည်ကြားတဲ့သံပေါ်မှာကိုယ့်ရဲ့အကြိုက်ကိုယ့်ရဲ့မကြိုက်မှုစိတ်ဓာတ်နဲ့မကြိုက်တာနှစ်မျိုး꿰သွားတယ်ဒီအတန်လေးတော့ငါကြိုက်တယ်ဒီအတန်တော့မကြိုက်ဘူးတို့ချွတ်တိတ်တိတ်ဆိတ်ဆိတ်လေးဖြစ်နေတဲ့ကတိတ်ဆိတ်နေတဲ့နေထားတိတ်ဆိတ်တဲ့အတန်တူတူညင်ညင်တန်မျိုးအကြိုက်ကျွအလိုမဟုတ်ဘူးပူပူလောင်လောင်ကြေးကြေးလောင်လောင်အတန်မျိုးကမှစူးစူးညံ့ညံ့အတန်မျိုးကမှကြိုက်တယ်မရှိဘူးလားကြိုက်ရင်လောဘဘာနဲ့ကြိုက်တာလောဘကိလေသာနဲ့ကြိုက်တာမကြိုက်ရင်ဘာကိလေသာနဲ့မကြိုက်ဒီကြိုက်တယ်ဆိုတာနဲ့လောဘကအော်တိုမက်တစ်ကိုဖြစ်သွားတယ်မကြိုက်ဘူးဆိုတာနဲ့ဘုန်းကြီးတို့စိတ်မှဒေါသစိတ်ကဖြစ်သွားတယ်။အဲ့ဒီအချိန်ခါမျိုးမှာကြားတဲ့နေရာမှာတင်ကိလေသာကိုငြိမ့်သက်နိုင်အောင်ကြိုးစားပါကိလေသာမီးကြားရမှာတင်ငြိမ့်အောင်လုပ်ကြားတဲ့အတန်မျိုးစုံတတ္တာယုံခြုံပြောလိုက်လို့ရှိရင်ကြားတဲ့အတန်အလုံးသည်တတ္တာယုံရုပ်တရားဘုရင်တို့ဓမ္မနုပတ္တနာနိယယုံ난ခွဲကြည့်လိုက်လို့ရှင်ကြားတဲ့အတန်မှန်သမျှပါတရားပါတံပဲကြားကြားပါတရားအဲတော်တဲ့တောင်းထဲမှာကျင်းငဲ့သာရကလေးတွေတိတိတာတာနဲ့ဩမြည်နေအကျေတံငတ်တံလေးကြားနေရတာတာယာလိုက်တာငြိမ့်ညံ့လိုက်တာသဘောကျသဘောကျရင်ဘာကိလေသာဒီသဘောကြလိုက်လို့အကောင်းမထင်တဲ့သဘောကြလိုက်တာဒီလောဘတကတလေကိုမကြားကျင်တဲ့အတန်မျိုးကြီးကြားလိုက်အခုအထုတ်နေတဲ့အချိန်ကမှယောဂီကတိတ်ဆိတ်ပြီးတော့အလုံးငြိမ်သက်သက်ရှုနေတဲ့အချိန်နော်မကြားကျင်တဲ့အတန်ကြားလိုက်အနောက်ရှက်ဖြစ်တဲ့အတန်မျိုးကြားလိုက်တဲ့အချိန်ကမှသတိထားနေပေမဲ့လို့စိတ်ထဲမှာအမှတ်မထင်အလိုမကြားတဲ့စိတ်ဒီတန်ကြားလိုက်ရတာကိုမကျင်တတ်တဲ့စိတ်မဖြစ်ဘူးလားဘာကိလေသာဆက်သွားရင်ဒီတိုင်းနေမှာလားလောင်းမှာလားခုမိဘွားလေးပဲဝင်သေးတယ်နော်မိဘွားလေးကဖြစ်ဖြစ်ချင်းမှတိတ်မပူသေးတိတ်မလောင်နိုင်သေးချင်းကြာတာနဲ့အမျှအရှင်ရလားစက္ကဖြစ်တဲ့လောဘတွေစက်တိုက်ဖြစ်တဲ့ဒေါသတွေစက်တိုက်ဖြစ်တယ်ဆိုလို့ရှိရင်အဲ့လောဘဒေါသကအရှိန်ကောင်းလာတယ်။ရှင်ကောင်းလာလေလေပူလောင်မှုကကြီးမားပြင်းထန်လေလေမဖြစ်ဘူးလား။သတိပြုရမှာနော်။ကိလေသာဘယ်ကဝင်လဲ။မျက်စိကလည်းဝင်တယ်။နားကလည်းဝင်တယ်။ဘုန်းကြီးတို့ဒီအများစုပေါင်းကျင့်တဲ့ညမှာစကားမပြောနဲ့ပြောတာ။ဒီတိပ္ပယ်မျိုးအများကြီးပါတယ်။တချို့ကသတိကရှုမှတ်တယ်။ကျောပေါင်းကုန်ကြည့်ကယူမဆိုင်ဘူး။သူများတရားမှတ်နေလား၊ဘာလုပ်နေလား၊သတိမထားဘူး။ကိုပြောကျင်ရပြောတယ်။ကိုလှုပ်ကျင်ရလှုပ်။ကိုရဲ့သွားလန်လှူရှားမှုပြောဆိုမှုကြောင့်အတ္တမလန်တစ်ခုခုဖြစ်တယ်။ကိုကအမှတ်သတိမပါဘဲနဲ့လှုပ်လိုက်တာပဲ။မ
မရည်ရွယ်ဘူးဒါပေမဲ့ဟိုမှာတရားကျင့်နေတဲ့သူတို့အနောက်ရှက်မဖြစ်သွားဘူးလားသူတို့သူရှုနေမှတ်နေတာကိုယ်အတန်ကြောင့်စိတ်နှောက်ရှက်ဖြစ်သွားတယ်ကတိကဖြစ်သွားတယ်ဆိုလို့ရှိရင်တော့လောဘဒေါသဟိုမှာသွားပြီးတော့ဖြစ်တာလောဘတော့ဖြစ်ချင်မှဖြစ်မယ်ဘောဒေါသမဖြစ်ဘူးလားတရားကျင့်နေတဲ့သူကိုဒေါသဖြစ်အောင်တရားစိတ်တွေပြည့်စည်သွားအောင်ဖြစ်စည်းလိုက်သလိုဖြစ်သွားတယ်တကွမရည်ရွယ်ဘူးနော်ရည်ရွယ်ပဲလို့သူများတရားကိုမလုပ်သလိုဖြစ်သွားအဲ့ဒါသတိထားရတယ်စကားမပြောနဲ့ဆိုတာအကြောင်းရှိတယ်နော်အနောက်ရှက်မဖြစ်အောင်ကိုကိုတိုင်းနဲ့ကိုချင်းစာကြည့်ဘောကိုကအယုံကောင်းကောင်းနဲ့ရှုမှတ်နေတဲ့အချိန်ကဘေးရတံမလန်တစ်ခုခုကြားရင်အယုံမပြတ်ဘူးလားအများနဲ့တရားနာတဲ့အချိန်တို့တရားထိုင်တဲ့အချိန်တို့တယ်လီဖုန်းတွေထမြည်တာတို့ဘာလို့ကောင်းလားယူမယူလားနဲ့နော်ယူမယူလားနဲ့ဆိုကတယ်လီဖုန်းကြီးမြည်နေပိတ်လည်းမပိတ်တတ်ဘူးအမဘာလို့လောက်အောင်မလဲမသိနော်ကိုကားနဲ့ဘေးရလူတွေအကုန်လုံးနောက်ရှက်ဖြစ်အဲ့ဒါတွေကဘုန်းကြီးတို့ကိုကိုတိုင်ကိုနားလည်နေရ။ဩဓာမသိမ့်တော်တဲ့အပြုအမူအများစုအတွက်အနောက်ရှက်ဖြစ်စေတဲ့အပြုအမူသည်မလောက်ကောင်းတဲ့မလောက်တဲ့အပြုအမူလို့ဒီအခြေခံစီကံလောက်တော့ယောဂီဖြစ်တဲ့သူကသိဖို့မလိုဘူး။အနောက်ရှက်မဖြစ်စေနဲ့။သွားတဲ့အခါလာတဲ့အခါနေတဲ့အချိန်တိုင်းတဲ့အခါစားတဲ့တောက်တဲ့အခါအရာရာမှာကိုကဘာရှိရမှာ။သတိရှိရမှာ။ကိုယ်လည်းကုသိုလ်ဖြစ်နေသလိုကိုယ်အကြောင်းပြုပြီးတော့ကျန်တဲ့သူတွေလည်းကုသိုလ်ဖြစ်အောင်နေကိုယ်လည်းအကုသိုလ်ကျင်းအောင်နေသလိုပဲကျန်တဲ့သူတွေမှာလည်းကိုယ်အကြောင်းပြုပြီးတော့အကုသိုလ်မဖြစ်အောင်နေရသူသတိထားအများနဲ့နေတဲ့အခါပိုသတိထားကိုကသွားလာနေတိုင်းပြောဆိုမတတ်တော့ကိုကြောင့်တစုလုံးတစ်ဖွဲ့လုံးအားလုံးမှသွားပြီးတော့ထိခိုက်အလုံးမသွားပြီးတော့အပြစ်တင်စရာအပြစ်ပြောစရာဖြစ်တယ်ဆိုလို့ရှိရင်ဒါမသင့်တော်တဲ့အပြုမှုလို့ဆင်ញင်ရမှာအထုသတိထားမြင်လိုက်တဲ့အချိန်ခါမှာကိလေသာမဖြစ်အောင်ကြားတဲ့အချိန်ခါမှာလည်းကိလေသာမဖြစ်အောင်ဖြစ်လာရင်လည်းပဲအမြန်ဆုံးပယ်ဖြောက်နိုင်အောင်ကြားလို့ဖြစ်တယ်ဆိုတဲ့သဘောအတန်ကြောင့်ကိလေသာဖြစ်လာရင်ကြားတဲ့အတန်အမြန်ဆုံးဘုန်းကြီးတို့ကပြန်ရှုမှတ်လိုက်တယ်။ကြားတဲ့အတန်ကိုရုပ်တရား။ဒါရုပ်တရားပဲ။ဒါလို့ရှုလိုက်တယ်ဆိုလို့ရှိရင်ဒီအတန်ပေါ်မှာတာယာနှစ်သက်တက်မဲ့ခြင်းဖြစ်သေးလား။မဖြစ်တော့ဘူး။ဒါဒီအတန်ရုပ်တရားပဲဆိုလိုက်တာနဲ့သဘောမကျအလိုမကျစိတ်တိုင်းမကျတာရှိသေးလား။ဒါရေးကြည့်တယ်နော်။အဲ့ဒါကိလေသာကိုဘုန်းကြီးတို့ပြိဿကမလုပ်လိုက်ပေတတ်လိုက်တာလို့ပြောရမယ်။ဘာလို့လိုက်တာ?ကိလေသာမင်းကိုငိမ့်အောင်ငိမ့်တတ်လိုက်တာ။မငိမ့်ရင် तू ကဒီတိုင်းနေမှာလားဆက်လောင်။ဆက်လောင်ပါပဲ။ဆက်သွားမှာ။လောင်မြိုင်စေတတ်တဲ့ကိလေသာကိုဖြစ်တဲ့နေရာမှာတင်ပေါ်လာဖြစ်လာတဲ့နေရာမှာတင်ငိမ့်တတ်နိုင်အောင်ကြိုးစားကြင်ရမယ်။မျက်စိရဲ့နားရဲ့ဒီလောက်နဲ့မပြီးသေးကိုင်းကစိတ်ပိုင်းနေရာနှာခေါင်းဆိုတာရှိတော့နှာခေါင်းထဲကအနံမျိုးစုံကန္နာယုံနှံပေါင်းစုံမရဘူးလားနှံပေါင်းစုံဝင်အဲ့ဒီထဲမှာမှကောင်းတဲ့အနံမကောင်းတဲ့အနံကြိုက်တဲ့အနံမကြိုက်တဲ့အနံသဘောကြတဲ့အနံသဘောမကြတဲ့အနံရှိကြတယ်နော်ကြက်ချင်းတူလားကွာဒီနန်လေးကကြိုက်တယ်ဆိုရင်ပဲလို့ကျန်တဲ့သူတွေကချက်ချင်းမှကြိုက်တယ်ဒီနန်ကိုကောင်းနေလို့လက်ခံပေးမယ်လို့ကျန်တဲ့သူကမကောင်းဘူးလို့သတ်မှတ်ခြင်းသတ်မှတ်တယ်ဘာပဲဖြစ်ဖြစ်ပေါ့ကိုတူချင်းတယောက်ချင်းစီမှလည်းပဲเนาะအများကောင်းတယ်ဆိုရင်ပဲလို့ကိုမကြိုက်တာတွေမကောင်းတာတွေမရှိဘူးလားအများမကောင်းဆိုရင်ပဲလို့ကိုကြိုက်တာတွေကောင်းတာတွေမရှိဘူးလားအဲ့တော့မျက်စိကမြင်လို့ဖြစ်လာတဲ့ကိလေသာနာကကြားလို့ဖြစ်လာတဲ့ကိလေသာမြင်လို့ဖြစ်တဲ့ကိလေသာကြားလို့ဖြစ်တဲ့ကိလေသာအခုကနာလို့ဖြစ်တဲ့ကိလေသာဆိုနာလို့ဖြစ်လာကိလေသာနာရရရမည်
นันลูพิลากิเลสานันยายะยะมีบาจอกพิลาอันนั้นนี่ก็ยาลูพิลาได้กิเลสานั่นนี่นั่นบางซงเนาะนั่นบางซงสรซาบเวตอกเวติมาแลอันนั้นสิคุณน่ะปานโดบาโดมาแลอันนั้นบางซงไม่ใช่หรอแกอะตองปิゅနေတယ်အမွေနန္ဒမျိုးမျိုးမှာလည်းအနတ်ပေါင်းစုံမရှိဘူးလားแกခုလူအများကြီးနဲ့စုပေါင်းနေတဲ့ခါမှာလူနတ်တို့ကိုနတ်တို့ချွေးနတ်တို့မရှိဘူးလားแกအဲ့ဒါတွေကကိုနှကောင်းလေးကိုခွေးတို့ပြိတ္တမဝင်အောင်ပိတ်ထားနိုင်ဖို့လွယ်လားမလွယ်တော့ဘာဖြစ်လားရမှာပဲနန္ဒမှာပဲနာနေခြင်းကမှဖြစ်လာတဲ့ကိလေသာလောဘဖြစ်နိုင်တယ်ဒေါသလည်းဖြစ်နိုင်တယ်ကြိုက်တယ်ဆိုရင်ဘာဖြစ်မလဲကာဒီနံလေးကောင်းလိုက်တာလောဘဒီနံကြီးမရှူခြင်းဘူးဒီနံကြီးကဘလို့ကြီးလဲဆိုလို့ရှိရင်ဘာဖြစ်မှာဒေါသဖြစ်မှာကဲ तू ကလည်းကိလေသာဆိုတော့ဘုန်းကြီးတို့ပြိဿယနှကောင်းကဝင်တဲ့ကိလေသာလည်းကိုယ်တက်တာပေးမယ်ချမ်းသာပေးမယ်မထင်နဲ့နော်ဒုက္ခပေးမှာဒီကိလေသာနဲ့နှကောင်းကလောင်ကျွမ်းလာတဲ့ကိလေသာမီးလို့မြင်အောင်ကြည့်လိုက်ပေါ့မီးလို့မြင်အောင်ကြည့်လိုက်လို့ရှိကိုယ့်မျက်လုံးကိုမီးနဲ့ရှို့ခြင်းမကိုယ့်မျက်လုံးကိုမီးနဲ့မရှို့ခြင်းဘူးကိလေသာဝင်လာတယ်ဆိုတာအဝင်ခံတယ်ဆိုတာကိုယ့်မျက်လုံးကိုမလုပ်တာနဲ့တူမီးရှို့နေတာနဲ့တူတူပဲကဲကိုယ့်နားဝါကိုမီးရှို့ခြင်းလားဒါပေမဲ့ကိလေသာဝင်ရင်တော့ရှို့တာပဲဒီကိလေသာဘယ်သူကြောင့်ဖြစ်တယ်လို့အဓိကတာဝန်ယူဖို့ပြန်ကြည့်တော့ကိလေသာဒီသူများကြောင့်ဖြစ်တာလားကိုယ်ကြောင့်ဖြစ်တာကိုယ်သူကြောင့်ပါဘယ်သူကြောင့်ပါလို့ပြောပြမိလို့ကိုယ်လက်မခံရင်မဖြစ်ဘူးကိုယ်မဖြစ်အောင်နေတတ်ရင်မဖြစ်ဘူးအဓိအမြင်အကြာအနတ်မြင်လိုက်တာနဲ့ကြားလိုက်တာနဲ့အနံ့ရလိုက်တာနဲ့အရှုမတ်ရှိသူသတိရှိသူတရားကျင့်သူကတခါတည်းကိုတန်းပြီးတော့ဒါဟာရုပ်တရားပါလို့ရှုလိုက်လို့ရှင့်သူကကိုယ်ဒုက္ခပေးလို့ရကိလေသာဝင်ခွင့်ရှိလားဝင်ဘောက်ကိုပိတ်လိုက်တယ်ဝင်ဘောက်ကဒီဒေါရ6ပါးပဲနော်ဝင်ဘောက်6ပေါက်ပဲရှိကိလေသာဝင်နိုင်တဲ့နေရာဘယ်နဲ့နေရာမျက်လုံးမျက်စိနားနှာခေါင်းလျှာကိုယ်စိတ်ဘယ်နှခုလူတိုင်းလူတိုင်းမှာအတူတူပဲနော်သူ့မှာလည်းဒီ6နေရာဝင်တယ်ကိုယ်မှာလည်း6နေရာဝင်တကယ်သတိထားလို့ရှိရင်ဘုန်းကြီးတို့ဒီ6နေရာမှာသတိထားလိုက်ရင်တော်တော်ကိလေသာတက်တာသွားတယ်နော်တက်တာသွားတယ်ဣန္ဒြိ6ပါးသတိထားတာကိုဣန္ဒြိယေသူဂုတ္တဒွါရတာလို့ခေါ်တယ်ဣန္ဒြိ6ကတကား6ပောက်ကိုလုံအောင်ပိတ်ဆို့တယ်လို့သုံးတယ်ဣန္ဒြိ6ပါးမျက်စိနားနှာခေါင်းလျှာကိုယ်စိတ်တကားပါဘယ်နှပောက်လုံအောင်မလုပ်တာဘာနဲ့ပိတ်ရမလဲတတိနဲ့ပိတ်ရမယ်မြင်လိုက်တာနဲ့သတိထားမယ်ကြားလိုက်တာနဲ့သတိထားမယ်အနံ့ရလိုက်တာနဲ့ကိုသတိထားမယ်သတိရဲ့နောက်မှာရှုမှတ်မှုတစ်ခါတည်းဝင်မယ်သတိပြုတ်လိုက်လို့သိလိုက်တာနဲ့ကိုဘုန်းကြီးတို့ပြိဿကနံလို့ရှုလိုက်เนาะမြင်ရတာကယုတ်မြင်လို့သိလိုက်တာနံကြားလိုက်ရတဲ့အတန်ကယုတ်ကြလို့တိလိုက်တာနံနန်းရှူရတဲ့အနံ့ကရုပ်တရားမွေးတဲ့အနံ့မမွေးတဲ့အနံ့စားတော့ခွေရတဲ့အနံ့ပန်းမှန်တဲ့အနံ့အနံ့ပေါင်းစုံပြီးရုပ်တရားပဲဒါရုပ်တရားပါလားအနံ့ပါလားလို့တိလိုက်တာကနံတရားရုပ်ကိုရှုခြင်းရှုနံကိုရှုခြင်းရှုတဘိုင်းတို့ပြိဿကရှုွက်မြင်သွားလို့ရှိရင်เนาะကိလေသာဝင်ခွင့်မရတက္ကပိဋ္ဌာနာနဲ့တူတယ်ဘာလို့ထား
ခုဒီမှာတကားတွေရှိတယ်အိမ်တကားတို့ခြံတကားတို့စောက်ဥတကားတို့ပိတ်ထားရင်အပြင်ကဝင်ကျင်တိုင်းဝင်ထွက်ကျင်တိုင်းထွက်လို့ရလားမရပါဘူးဖွင့်နိုင်ရင်ဝင်ပါဘူးခုယောဂီတွေကဘာလုပ်တာတတိနဲ့ပိတ်ထားဘာနဲ့ဘယ်နဲ့နေရာတတိထားများလားမများဘူးခုဒီနေရာဆိုလို့ရှိရင်ကြည့်ကမြတ်ချီမှိတ်ပြီးတော့အေးစေးစေးကြင့်နေတယ်ဆိုတော့မျက်လုံးကဝင်နိုင်သေးလားအဲအလုံးကတည်ထားပြီးတော့နေထိုင်သွားလာလှုပ်ရှားတော့ပြင်ပအသံတိတ်ကြားစရာမရှိစူးစူးညံ့ညံ့အတ္တမလန်ကာသန်လူသန်စူရညံတာမျိုးမရှိအဲအဲ့တော့သူ့မှာတည်ထားစရာလျော့သွားတယ်ဒီမှာထိုင်နေတဲ့အချိန်ကမှစူးစူးရှားရှားပြင်းထန်တဲ့အနံ့မျိုးမခံမရနိုင်ဖြစ်တဲ့အနံ့မျိုးရှိလားလိုက်တင်လေးပဲအကုန်လုံးကဘုရင်တို့ရှုမှတ်ဖို့အတွက်ကိုအကုန်လုံးကဖြည့်စည်းပေးနေသလိုပဲเนาะနှကောင်းကန်းနေအနံ့ရလာလဲရှုတတ်ရမယ်မြင်ရင်လဲရှုတတ်မယ်ကြားရင်လဲရှုတတ်မယ်နောက်တကစားတော်ဝါမျိုးတဲ့ချိန်ရှားပေါ့เนาะစားတော်ဝါမျိုးနေတဲ့ချိန်စားတော်ဝါမျိုးနေတဲ့နေရာမှလဲသတိကကရှုမှတ်ရင်ကိလေသာကင်းလိမ့်မယ်သောစာไก่ဖြစ်လားစာไก่ဖြစ်လားကိလေသာစာยาရရမြည်စာไก่ဖြစ်လားစာไก่ဖြစ်လားကိလေသာစာยาရရမြည်စာยาရရမြည်စာတော်ဝါမျိုးမှုကြောင့်ဖြစ်လာတဲ့ကိလေသာစာတော့ချိန်မှာဖြစ်လာနိုင်တဲ့ကိလေသာစားစရာတောက်စရာသေးဘယ်တော့မဖြစ်မနေကိုစားရမှာပဲဒီခန္ဓာကိုညတ်တာဖို့ကြမ်းမာဖို့သွားလာလှုပ်ရှားနိုင်ဖို့နေ့စဉ်နေ့တိုင်းတို့အပ်တဲ့အစာအာဟာရစားလို့ရလားကဲအဲ့ဒီစားစရာတောက်စရာတွေကိုစားတဲ့အချိန်နောက်ဆုံးစားစရာတောက်စရာတွေကြည့်တဲ့အချိန်မှာလည်းကိလေသာဖြစ်နိုင်တယ်စားစရာတောက်စရာတွေရဲ့အနတ်ရှူတဲ့အချိန်မှလည်းဖြစ်နိုင်တာရှာပေါ်ရောက်တဲ့အချိန်အရသာကိုတိသွားပြီချိုးတယ်ချင်းတယ်ဆက်တယ်ငန်းတယ်ခါတယ်ဖန်တယ်ကောင်းတယ်မကောင်းဘူးကြိုက်တယ်မကြိုက်ဘူးဆိုတာပေါ်လာတဲ့အခါမှလည်းကိလေသာဖြစ်နိုင်တာဖြစ်နိုင်တဲ့အချိန်တွေကိုကိုကကြိုသိထိုင်းဒီနေရာမှာရန်သူရှိနိုင်တယ်ဒီနေရာမှာရန်သူကစောင့်နေနိုင်တယ်ဒီနေရာမှာရန်သူကကိုလောက်ကြံနိုင်တယ်လို့သိထားလို့ရှိရင်သတိထားလို့မရဘူးလားကိုစားတဲ့အချိန်မှလည်းယောဂီကဘာလုပ်ရမှာတတိထားစားတဲ့အချိန်ကစားတဲ့အချိန်ပထမဆုံးစားတော့ခွေရာပြင်ဆင်ထားတဲ့နေရာရောက်သွားရင်ဘာနဲ့အရင်မြင်ရမျက်စိမြင်တဲ့ကောဟာဘလို့ကြီးချက်ထားတာလဲအချက်ထားတာစားကျင်စရာလေးပဲလှုပ်ထားတာလည်းစားကျင်စရာမရှိဘူးမြင်လိုက်တာနဲ့လောဘဒေါသဖြစ်ပြီနော်ကစားသဘောရာတွေမှာအနတ်မပါဘူးလားအချက်သူပြုတ်သူတွေရတော့သူ့အကြိုက်တဏ္ဍာရမြကောင်းအောင်အနံပေါင်းစုံထည့်ပြီးတော့သုံးပါပေါ့သမင်းနဲ့နေဟင်းနဲ့နေရည်သိချက်တော်နဲ့နေမဆလနဲ့နေဒါတွေမရှိဘူးလားအသားနဲ့ငန်းနဲ့နေအသီးရွက်နဲ့နေမရှိဘူးလားဒီနတ်နေရနှာခေါင်းထဲဝင်မှာမစားသေးဘူးနော်နှာခေါင်းထဲဝင်တာဘလို့နိုင်ရင်းလဲခါဒီနိုင်ရင်းငါမကြိုက်ခါဒီနိုင်ငါကြိုက်တယ်သူတို့နဲ့မျိုးမငါနှက်သက်တာဘာဖြစ်စားတော့မစားသေးဘူးဘာအရင်ဝင်ကိလေသာကအရင်ရောက်လာတယ်တတိပြုစားတယ်ဆိုတာဒီဘုန်းကြီးတို့အမှန်တကယ်ယောဂီတွေကစင်ကျင်တိုင်းထွာပြီးတော့စားဖို့အရသာခံဖို့ကမကောင်စီစစ်ဝေဖန်နေဖို့မဟုတ်တရားလုံးလုံးနိုင်အောင်ခန္ဓာကိုယ်ကျမ်းမှတန်ဆွမ်းမြတ်တာအောင်စားရည်ဆိုတဲ့စိတ်မျိုးပဲရှိရတယ်။အဒီစားတော့စားလိုက်ခြင်းကြောင့်ဒီတနေ့ကြင်ကြအထုတ်နိုင်မယ်။ဟုတ်ပြီလား။မစားရင်လည်းယောဂီတွေကကြင်နိုင်မလား။အဲ့တော့ကြင်နိုင်ယုံလေးပဲစားရည်ရတာခန္ဓာမဟုတ်ဘူးလို့ဖြစ်ရမှာ။ဟုတ်ဘူးလား။အကြည့်ကောင်းတယ်မကောင်းဘူးအနံ့ကောင်းတယ်မကောင်းဘူးရွေးနေစရာရှိလား။ဘာဖြစ်ဖြစ်စားလိုက်လို့ရှိရင်ပြီးပြီเนาะဒီခန္ဓာကိုယ်ရဲ့ပင်ပန်းနွမ်းနယ်မှုတွေပြေပြောက်သွားခန္ဓာကိုယ်ရဲ့လိုအပ်ချက်အရာမ
မဖြစ်မနေစားတော့တဲ့သဘောမျိုးနဲ့ဆင်ခြင်းစားစားတော့ဝမ်းမြိုလိုက်တဲ့ခြင်းကဆရာဘုကိုယတာပေါင်းစုံဖြတ်တမ်းမယ်မြိုချလိုက်တဲ့ခြင်းကဆရာဘုမှာဝါနေတဲ့ခြင်းစားနေတဲ့ခြင်းကဆရာဘုမှာယတာတွေပေါ်လိုက်မယ်ကောင်းတယ်မကောင်းဘူးကြိုက်တယ်မကြိုက်ဘူးဖြစ်ရင်ဘာဝင်ကိလေသာရှုမှတ်မှုဝင်ရင်ကိလေသာကျင်းနေကိလေသာအပူမီးပါလို့သဘောပေါက်ရင်ဘုရားတော်ပရိသတ်တွေအဝင်ခံအောင်မလားပူပန်စေတတ်တယ်နှိမ့်ဆက်တတ်တယ်ပူလောင်နေတော့လိုချင်ရင်လည်းဘာဖြစ်ဒီကဒါလေးလိုချင်လိုက်ဒါလေးစားကျင်လိုက်တာစားတဲ့နေရာရောက်တော့စားတာနဲ့ပတ်သက်ပြောငါဒါစားကျင်လိုက်တာဆိုလို့ရှိရင်မစားမချင်းစိတ်ထဲကတိတ်အဆင်မပြေတောင်းတနေတဲ့အတွက်ကြောင့်မလို့နော်လောဘမီလောင်မကြိုက်တာကြီးစားတဲ့အခါကိုစားလိုက်တဲ့အခါမှာကိုထင်သလိုမဖြစ်စိတ်တိုင်းမကြတဲ့အခါမှာဗာမီလောင်ဒေါသမီလောင်စားနေရင်လည်းရှားပေါ်မှာမီလောင်နေနော်အရှင်ကဆရာဦးပစ္စေနဲ့ကိုရင်လေးပေါ့တီဟိုကစ်တီဟိုကျော်မှဖြစ်ပြခဲ့တယ်ဖြစ်ပြဆုံးခံပြီးတော့ဆုံးဖုံးပြီးကြတော့ဆရာဦးပစ္စေကရဟန္တာရှင်မြတ်ကကိုရင်လေးသတိပေးကိုရင်နဲ့နေချာအပူမလောင်စေနဲ့เนาะဆုံးစားကဏီမှာသတိပေးနေချာအပူမလောင်စေနဲ့ဆိုကိုရင်လေးကတပိတ်ဖွင့်ကြည့်တပိတ်တဲ့ဆုံးနေဆုံးရင်တွေကအေးဆက်ပူနေတာလည်းမရှိဘူးနော်ငွေထောင်းထောင်းထားနေတာမျိုးလည်းမဟုတ်အင်းဆက်နေတော့ဆရာသမားဗာတိပေနဲ့ပြောတာလေသူပြန်စဉ်းစားတယ်ရှားအပူလောင်နေဆိုတာစားနေရင်နဲ့ကိလေသာဝင်ရင်အပူလောင်တာအဲ့လိုသဘောပေါက်သွားတယ်။ဩဆရာသမားကလောဘဖြစ်ပြီးတော့မစားနဲ့ဒေါသဖြစ်ပြီးတော့မစားနဲ့လို့ပြောတာပဲနော်အရှုမတ်မပါဘဲနဲ့မောဟတွေနဲ့မစားတော့နဲ့လို့သတိပေးတာပဲလို့ကိုယ်နဲ့ဆင်ခြင်ရှုမှတ်ပြီးတော့စားတော့ဒီမှာတရားရရဟန္တာဖြစ်စားရင်တောက်ရင်နဲ့တော့တရားရမကောင်းလားယောဂီတွေကအများစုကထင်တာတို့ထိုင်ပြီးတော့ဒီလိုစူးစမ်းရှုနေတော့မှတရားရမယ်ထင်တာတော့နော်တရားရတယ်ဆိုတာထိုင်ရင်နဲ့လည်းရနိုင်တယ်ရနိုင်တယ်ရရင်နဲ့လည်းရနိုင်တယ်စဉ်ညံသွားရင်နဲ့လည်းဆိုင်တောင်းရင်လည်းအဲ့ဒါသတိထားထိုင်ရင်ရတာနဲ့ဆိုင်တောင်းရင်ရတာနဲ့ဘယ်ဟာကြိုက်ဘယ်ဟာကြိုက်ထိုင်ရင်ရှုရင်လည်းထိုင်ရင်နဲ့မရနိုင်ဘူးလားဆိုင်တောင်းရင်ရှုရင်လည်းရနိုင်တာပဲအချိန်မရရှုနေဖို့ပြောတာနော်ဒီဆိုင်တောင်းရင်လည်းရဆိုတော့သူအားရပါရဆွဲလိုက်မယ်တရားလည်းရမယ်သူလိုမထင်နဲ့ဟုတ်လားဘာနဲ့စားမှာအရှုအမှတ်နဲ့စာမှာရှားဘောကိုဖြတ်သန်းလာတဲ့ယတာတွေပေါ်လာတဲ့အခိုက်မှာပေါ်လာတဲ့ယတာသည်ယုတ်တရားပေါ်တဲ့ယတာအဲ့ဒီယတာကိုသိလိုက်တာကသိတဲ့နေရာမှာလေးနဲ့အော်ဒါကနာမလားဒါမှမဟုတ်လေဒါယုတ်ပါလားလို့ခွင်းတို့ရှုရင်မှန်ရင်နဲ့စားရင်ကိလေသာနဲ့နီလာဝေးလားကသူဝင်လို့မရတော့ကိုယ်တတိမထမရှုပွားရင်ကိလေသာဝင်တော့အဲ့ဒါမှတ်ထားတတိမထမရှုပွားဖြစ်ညာကိလေသာဟုတ်ပြီနော်တတိမထရင်ဘာဖြစ်တော့မရှုပွားရင်တတိမထမရှုပွားဖြစ်ညာကိလေသာတတိမထရင်လည်းကိလေသာဖြစ်မှာပဲမရှုပွားရင်လည်းကိလေသာဖြစ်မှာပဲကိလေသာကဖြစ်ခွင့်ချောင်းနေတယ်အမြဲတမ်းကိုသူကချောင်းနေဘယ်ချိန်ဝင်ရမလဲလို့ကိုယ်နန်းကပ်ပြီးတော့အလစ်ချောင်းသလိုကိုချောင်းဘယ်တော့အလစ်ပေးလို့မရလစ်မပေးနဲ့ညင်းတဲ့ချိန်ကကြားတဲ့ချိန်ကနန်းရှူတဲ့ချိန်ကစားတော့တဲ့ချိန်ကချိန်တိုင်းချိန်တိုင်းမှာဘာပါနေရမယ်တတိပါရမယ်တတိတည်းထားပြီးတော့စားမယ်ဆွန်းလုတ်တိုင်းဆွန်းလုတ်တိုင်းမှာတတိထားပြီးတော့စာ
ဖြစ်နိုင်ရင်ဝါတိုင်းဝါတိုင်းစားတိုင်းစားတိုင်းမြို့တိုင်းမြို့တိုင်းမှာသတိထားပြီးတော့ဝါမယ်စားမယ်မြို့မယ်ဆိုလို့ရှိရင်ဘလို့နည်းနဲ့မှကိလေသာဖြစ်ခွင့်မရကိလေသာရဲ့သဘောကသူ့အလိုလိုက်အကြိုက်ဆောင်ပြီးတော့ထိုင်ပူပူပြီးတော့ကိုတိုးပွားအလိုမလိုက်ဘူးအကြိုက်မဆောင်ဘူးဖြစ်ခွင့်မပေးဘူးဆိုရင်တဖြည်းဖြည်းနဲ့ကျေပါပြီးတော့ပျောက်သွားဒီလိုတော့ကဲအခုကိလေသာတိုးရမှာလားရော့ရမှာလားထူလာမှာလားကျဲသွားကျဲသွားကိလေသာတွေထူပြောလာခဲ့လာတော့ကိလေသာဘုန်းကြီးတို့ပြိတ္တမှာအပြည့်တော့လာတော့လောဘလည်းအပြည့်မရှိဘူးလားဒေါသလည်းဒေါသလည်းအပြည့်လောဘလည်းအပြည့်နဲ့ကိလေသာတွေထူပြောပြီးတော့လာခဲ့လောဘဒေါသဖြစ်เสียအာယုံချားထဲမှာနေခဲ့တော့အမြဲတမ်းကိုဖြစ်တဲ့အလေးကျင့်ကလည်းဖြစ်နေခုဒီကြတော့ကိုအကျင့်ကိုပြောင်းလိုက်ကိလေသာနဲ့မနေဘူးတို့တရားနဲ့နေသတိနဲ့နေမယ်လို့သတိထားလိုက်တဲ့အချိန်ခါကြတော့သူ့အလိုမလိုက်တဲ့အတွက်တဖြည်းဖြည်းနဲ့နေလာပါလာကျဲလာနောက်ဆုံးဘုန်းကြီးတို့ပြိဿရေသူ့ဖြစ်ခွင့်ကိုမပေးတော့ဘူးဆိုလို့ရှိရင်ကင်းစင်ပတ်ပြောက်သွားတယ်ကဲ့တော့ကိလေသာတွေလုံးဝကင်းစင်ပတ်ပြောက်သွားရင်တရားရလားဘုရားရဟနာပိစကဗုဒ္ဓရှင်မြတ်တွေမှာကိလေသာရှိသေးလားရှိပါပါကဲ့မြတ်စွာဘုရားအရဟံဂုဏ်တော်အာယုံပြုကြည့်ပေါ့1500ကိလေသာမှဝေးကွာတော်မူသောမြတ်စွာဘုရားကိလေသာနဲ့အဝေးကြီးဝေးသွားကိလေသာအနာကတ်လို့ရတော့ကဲ့ယောဂီတွေတို့တော့ကိလေသာအနာကတ်လို့ရနေသေးတယ်เนาะနတ်ကတ်လို့ရနေသေးတယ်သူကနတ်ကတ်လာလေးကိုကဘာလို့လက်ရခေါ်လေးလေးဖြစ်နေသေးဟုတ်လားသူနတ်ကတ်လာလို့ရှိရင်ကိုကမောင်းထွက်အမမလာနဲ့လက်မခံဘူးပြောအမကိုကသူနတ်ကတ်လာလို့ရှိရင်လာလေးဆိုပြီးတော့เนาะသူလိုဖြစ်နေတာမြင်ခိုက်မှလည်းတတိထကြားခိုက်မှလည်းတတိထနန်းခိုက်စားခိုက်မှလည်းတတိထနောက်ပါရှိမျက်စိနာနာကောင်းလျာပြီးကိုခန္ဓာကိုယ်နဲ့ထိတွေ့မှုတွေဖြစ်နေလိမ့်မယ်နေ့စဉ်နေ့တိုင်းချိန်တိုင်းချိန်တိုင်းမှာခန္ဓာကိုယ်နဲ့ထိတွေ့မှုဆိုတာရှိနေတယ်အကျဉ်းနာနဲ့ထိတဲ့နူးညံ့တာနဲ့ထိတဲ့ပူတာနဲ့ထိတွေ့တဲ့အေးတာနဲ့ထိတွေ့တဲ့သဘောကျစရာနဲ့ထိတွေ့တဲ့သဘောမကျစရာနဲ့ထိတွေ့တယ်ဆိုထိလို့ဖြစ်လားကိလေသာထိရာရရမြည်ထိလို့ဖြစ်လားကိလေသာထိရာရရမြည်ကနကုန်နဲ့ထိတွေ့မှုဖြစ်တိုင်းဖြစ်တိုင်းမှာသတိမပါရင်လောဘဒေါသကိလေသာဖြစ်မှာပဲเนาะထိတယ်ဆိုတာဒီခန္ဓာကိုယ်ကတစ်ကိုယ်လုံးဆိုတော့ဘယ်နေရာပဲဖြစ်ဖြစ်ထိတွေ့မှုကမရှိဘူးလားအနည်းဆုံးလမ်းလျှောက်သွားရင်တော့ခြေထောက်နဲ့ထိတယ်။အပြင်ဘက်ထွက်ရလိုက်ရင်တော့လေတိုက်လို့ခန္ဓာကိုယ်လေတိုးပြီးတော့ထိတယ်။ရှိနေတယ်နော်။ငြိမ့်ငြိမ့်ဆိမ့်ဆိမ့်လေးနေတဲ့အချိန်ကမှတော့မှထိုင်နေတဲ့အချိန်ကမှတော့မှတင်ပန်းနဲ့ကြမ်းနဲ့ထိတယ်မရှိဘူးလား။ကဲနောက်ဆုံးအသက်ရှူတဲ့ခါမှနှာသီးပြနှာခေါင်းများလေတိုးထိသွားတာလည်းမရှိဘူးလား။အဲ့ထိတဲ့အချိန်ခါမှတတိပါတတိမပါရင်ကိလေသာတတိမပါဘာကဲကိလေသာဖြစ်ခွင့်ပြီးခြင်းဖြစ်ခွင့်မပြီးခြင်းဆိုတာကိုတတိနဲ့ပိုင်းခြားတာအဓိကဘုန်းကြီးတို့ကဘုသူ့လက်ကင်ထားတတိလက်ကင်ထားတတိလက်ကင်ထားရင်ကိလေသာဝေးသွားတယ်တတိလွတ်တာနဲ့ဘာလာကဲအဲ့ဒီနှစ်ချက်ပဲစိတ်ထဲမှာထားငါတို့တတိရှိရင်ကိလေသာမဖြစ်နော်တတိမရှိတာနဲ့ကိလေသာဖြစ်အမတ်တမဲ့လေးတရားအရှုမှတ်လေးမပါလိုက်တာနဲ့ပါလာကဲခုဒီမှာသွားရင်လာရင်နဲ့ဒီခမနေပြီးတော့ကိုယ်ဆောင်ကိုပြန်သွားကိုယ်နေရာကိုပြန်သွားသွားနေရင်နဲ့ဒီဘလောက်မှမဝေးတဲ့ခြေလှမ်းဘလောက်မှမများတဲ့ကွာဝေးသွားတာတော့မှတတိမပါရင်ဘာဖြစ်ဖြစ်မှာပဲမြင်စရာတွေမြင်ရတယ်ကြားစရာတွေကြားနန်းစူစရာတွေနှာခေါင်းနဲ့အနံ့တွေရောက်လာအကြောင်းမျိုးမျိုးကြောင့်ကိလေသာသည်ဒီတကားပေါက်6ပေါက်ကနေဝင်ဖို့ဆင်သင့်ဖြစ်
ကိလေသာအစင်းသစ်ဘုန်းကြီးတို့မှာတတိကအစင်းသစ်မဖြစ်သေးဟုတ်ပြီလားမြတ်စွာဘုရားတတိပေးရတယ်နော်အပမဒေနာတမ္ပတိထမမေ့မလျော့တဲ့တတိအမြဲရှိပါစေဘယ်လိုရှိရအမြဲရှိနေတော့မှစင်သစ်ဖြစ်နေတာဟုတ်ပြီလားထားတဲ့အချိန်မှာတော့ရှိတယ်မထားတဲ့အချိန်မရှိဘူးဆိုမရသေးဘူးဘယ်လိုရှိရမလဲတကယ်တရားလိုချင်လို့ရှိရင်အမြဲတမ်းကိုသတိရှိနေရဘာပဲလုံနေလုံနေဘယ်ပဲသွားနေသွားနေเนาะကြားနေသည်ဖြစ်စေမြင်နေသည်ဖြစ်စေနမ်းရှုနေသည်ဖြစ်စေစမ်းတောက်နေသည်ဖြစ်စေထိုင်နေသည်ရပ်နေသည်အိပ်နေသည်ဖြစ်စေဘာရှိရမလဲကဲချုပ်ပြောရင်တစ်ချိန်လုံးကိုအမြဲတမ်းကိုဘာရှိရအမြဲတမ်းသတိရှိနေရင်ကိလေသာအနာမကတ်နိုင်နော်အဲ့ဒါသူ့နှိမ်နှင်းနေတာနဲ့တူတယ်တဖြည်းဖြည်းနဲ့ကိလေသာပါလာပါလာနည်းလာနည်းလာရင်မျိုးပြုတ်သွားတယ်ဟုတ်ပြီလားကဲဒီလိုမှမဟုတ်လို့ရှိရင်ဘုန်းကြီးတော်ပရိသတ်ထူထက်လာခုတော်ထဲမှာကြည်လိုက်မျက်ပင်လေးနော်ပေါ့ချင်ရပေါ့မျက်တည်ထူလိုက်တာသူအမြဲတမ်းနှုတ်နေကြည်နည်းနည်းရှည်လာတာထွက်လာတာနဲ့နှုတ်ရှည်လာထွက်လာတာနဲ့နှုတ်ဆိုအဲ့နေရာမှာဒီမျက်ပင်လေးပေါက်သေးလားဒီတိုင်းထားရင်ပါမျက်တော်ကြီးဖြစ်ကိလေသာလည်းဒီတိုင်းဒီတိုင်းထားရင်ထူတတ်စွာထူသေးစွာဖြစ်နေများပြစွာနဲ့ဖြစ်ကိုယ်အမြဲတမ်းသတိလေးနဲ့ရှင်းတတိထားကကိလေသာတွေကိုပယ်တတ်နေတယ်တတိထကကိလေသာတွေကိုပယ်ရှင်းနေတယ်ဆိုရင်တစစနဲ့ပြောင်းစင်ကင်းစင်လာလိမ့်မယ်ကိလေသာကင်းသွားရင်အသိဉာဏ်ဉာဏ်သွားပြီကိလေသာပိတ်ဆို့နေရင်ဘုန်းကြီးတို့ဓမ္မအသိဉာဏ်ကမပွင့်တော့เนาะဓမ္မအသိဉာဏ်မပွင့်သူ့ဖယ်နိုင်နေလေဓမ္မအသိဉာဏ်တွေကလင်းလင်းမြန်မြန်နဲ့ပွင့်လင်းလာလေလေကိလေသာလုံးဝကင်းစင်သွားရင်အမြင့်ဆုံးဖြစ်တဲ့တတမတ္တဘုထဲသလောက်ပဲကင်းစင်သေးတယ်အနေချင်းလေးပဲကင်းစင်သေးတယ်ဆိုရင်သောတပတ္တိမဖို့ပေါ့ဒီလိုတစ်ဆင့်တစ်ဆင့်ပြောင်းစင်အောင်ကင်းစင်အောင်ဘုရင်တော်ကလေ့ကျင့်ပြီးတော့အထုသွားကိုယ့်ဘက်ကအမြဲတမ်းမရှိဖို့တတိရှိဖို့တို့ကိလေသာနဲ့ကင်းအောင်နေခုတော်ရရဲ့လာကျင့်နေဆိုတာလေဖြစ်နိုင်သမျှကိလေသာနဲ့ပါလို့တာကြောက်နေတာမြို့တဲ့ရော်ထဲမှာကြင့်မရဘူးလားဆိုတော့မရဘူးတော့မဟုတ်ဘူးရတယ်ပေါ့ဥပမာကိလေသာဖြစ်เสียအာယုန်တွေကမများဘူးလားအရိညာကတော်ဝါရုက္ခမူလကတော်ဝါဘုရားရှင်ကတုံညာကာရကတော်ဝါလို့ပြောတယ်တော့တော်တယ်သွားသစ်ပင်အောင်နေစိတ်ငြိမ်းတဲ့နေရာမှာနေဆိုတာဒီလိုနေလိုက်ခြင်းအဖြစ်ကိလေသာတွေကိုနီးနာကိုတော်ယုံနဲ့မလာနိုင်ခုကကိုနီးနာမှာကိလေသာမရှိတာတော့ဘုရင်တော်ကဗာနဲ့လှမ်းပြီးတော့ကိလေသာစီသွားစိတ်နဲ့လှမ်းသွားတယ်စိတ်နဲ့တတိထားအောင်နော်ဘာတတိထားဆိုကြံစီဖြစ်လာကိလေသာဖြစ်ရာရရမည်ကြံစီဖြစ်လာကိလေသာဖြစ်ရာရရမည်ရစီနာနှကောင်းလျာကိုစိတ်စိတ်မှလည်းကိလေသာဖြစ်တဲ့ဘုရင်တို့စိတ်ကလည်းဘုသူစီသွားကိလေသာအမှန်ပြောလို့ရှိရင်ကိလေသာကိုစီလာတာလားကိုကသူစီသွားခွမနေနိုင်မထိုင်နိုင်နဲ့သွားတာနော်ယောဂီတွေကဒီညမှာငြိမ်ပြီးတော့လူကတော့ငြိမ်ပြီးတော့ထိုင်နေဆိုရင်ပဲလို့စိတ်ကမသွားဘူးလားဘုသူစီသွားမလို့ဒီလောက်ကင်းအောင်နေဆိုတာတော့သွားတယ်ဘုန်းကြီးတော့မသိတော့ပါကျန်တဲ့သူတွေတော့မသိတော့ပါဘူးဆိုခိုးခိုးပြီးတော့မသွားဘူးလားပြန်ပြန်ပြီးတော့သွားတယ်အဲ့စိတ်ကိုလည်းပဲတတိထားပြရကိုရောက်တရားရောက်တဲ့မငြိမ်မသက်ဖြစ်တဲ့တွေးတော့ကြံစည်စဉ်းစားတယ်လောဘဖြစ်စရာအာယုန်တွေကိုစိတ်ကသွားတယ်ဒေါသဖြစ်စရာအာယုန်တွေကိုစိတ်ကရောက်တယ်ဘာကိုတတိထားစိတ်ကိုတတိထားမယ်ဘာတတိထားအကောင်းဆုံးကစိတ်ကိုဘုန်းကြီးတို့ကတခြားရောက်သွားလို့ရှင်ရောက်သွားမှတိတိနာနဲ့နံလို့ပြန်ရှုဘယ်လိုရှု
တွေးတော့ကြံစည်လိုက်တာနဲ့တွေးတော့ကြံစည်မှုတစ်ခုဖြစ်လာရင်တွေးနေပါလားလို့သိလိုက်တာနဲ့နံလို့ရှုကြံစည်နေပါလားလို့သိလိုက်တာနဲ့နံလို့ရှုတတိယအောင့်မေ့နေပါလားလို့သိလိုက်တာနဲ့နံလို့ရှုပြန့်လွင့်နေတယ်မတည်ငြိမ်ဘူးလို့သိလိုက်တာနဲ့နံလို့ရှုမရဘူးလားမဟုတ်လို့ရှိရင်စိတ်ကဟိုရောက်တရားရောက်တယ်ဟိုသွားတည်သွားသွားတယ်ဟုတ်စဉ်းစားဒီစဉ်းစားနဲ့မငြိမ်ဘူးဒီလိုနဲ့ပဲတစ်ချိန်ကုန်သွားပြန်တစ်ချိန်ကုန်သွားပြန်တယ်ဆိုတာကိလေသာနဲ့ဝေးနေတာလားနီးတာဘယ်သူကသွားတာစိတ်ကသွားနေတာကိုယ်ကရောက်အောင်သွားနေတာနော်ကိုယ်ကကိလေသာအာယုန်နေနဲ့ဝေးတဲ့နေရာကိုထွက်လာပြီးမှပြန်မသွားစေနဲ့တော့ဒီမှာပဲနေဒီခန္ဓာထဲမှာပဲနေပြီးတော့စိတ်ကိုထားဆိုချင်တာဒီယုံနဲ့အာယုန်ပေါ်မှာပဲစိတ်ကိုမြုပ်နှံပြီးတော့ထားချင်းတို့ဒီပေါ်မှာပဲစိတ်ရှိအောင်နေအာယုဓမ္မစိတ်မသွားနဲ့တတိထားလို့ခဏခဏဘုန်းကြီးတို့ပြောဆိုဆုံးမသလိုပဲဒီခန္ဓာကိုယ်ယုတ်တရားနံတရားဘာတရားထင်ရှားလဲဒီပေါ်မှာသာကယူဆိုင်ဒါပဲရှုမှတ်ပြီးတော့အမြဲတမ်းတတိကတ်နေလို့ရှိရင်ကိလေသာဝေးသွားတယ်နီးသေးလားမနီးတော့เนาะနောက်ဆုံးကိလေသာဝင်ပေါက်6ပေါက်ကိုဘယ်နေရာမှာမှလွတ်မထားဘဲနဲ့တတိထားပြီးတော့နေရင်ဝင်ခွင့်ရလားမရပါဘူးခင်ဗျာ။တတိပြုလောဘလည်းမဖြစ်စေနဲ့ဒေါသလည်းဖြစ်စေနဲ့မောဟလည်းမဖြစ်စေနဲ့လိုချင်စိတ်လည်းမပေါ်စေနဲ့မကျင်တတ်စိတ်လည်းမပေါ်စေနဲ့ဘာမှညာမှမသိအမှတ်တမဲ့လည်းမနေဘဲနဲ့နေမယ်ဆိုလို့ရှိရင်ဘုရားတော်ပြိတ္တတိကိရိတာမကင်းဘူးလားမကင်းပါဘူးခင်ဗျာ။မလျော့သွားလားပူပန်မှုတွေလျော့သွားရင်အေးငြိမ့်မှုတွေလာလေဆင်းရဲမှုတွေရောက်သွားရင်ချမ်းသာခြင်းတွေရောက်လာလေနော်ကိလေသာနဲ့ဝေးသွားရင်တရားနဲ့ဤလာလိမ့်မယ်လို့မှတ်သားပြီးတော့ကြင်ကြံလိုက်နာပွားများနိုင်ရသဖြင့်ဒုက္ခခတ်သိချုပ်ငြိမ်းရာမှန်မြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချရောက်နိုင်ကြပါစေကုန်သတည်း